အဲ့လိုပြောတဲ့အခါမှာလေအဲ့အပြင်းပါလေအဲ့လိုထိုင်ပြီးတော့ပြောရတာသူကလွတ်လပ်ဆုံးပဲ stress မရှိဘူးသူတို့ပြောနေတာဟိုအဲ့ကန်နင်းနဲ့မဆိုင်တော့စာနေနဲ့ကြက်လာဘုလို့ဓမ္မယုံနဲ့တော့ပုံကြက်တယ်သူကလူတွေကလူတွေပဲနော်ဒီလူတွေကတွေ့နေရတယ်အဲ့မဲ့ဘေးက condition ပြောင်းလိုက်တာနဲ့ဟိုစိတ်တွေကပြောင်းသွားတာတကယ်ပြောတာအဲ့တကယ်အဲ့ဒါလေးတွေကိုသွားတွေ့ရတာပေါ့နော်အဲ့တော့ဒီအခုဒီခီးစဉ်လေးပါကြာအားလုံးကပေါ့ပေါ့ပါပါခုနကစကားပြောတဲ့ခါမှာအစွန်နေပေါ့ဘုရားခင်သေးပါလားလို့ပါအဲ့ဒါမျိုးမရှိဘူးဆက်တဘာဝမှာအခင်သေးတာလည်းမရှိဘူးခင်ကြီးရတယ်မောင်နာအခင်သေးစရာမဟုတ်လင်းနာအခင်ကြီးစရာလည်းမဟုတ်ဆက်ဆရာအများနဲ့ပြောခဲ့တယ်ဆရာမအဲ့ဒီစိတ်တွေရှိနေတာကစတင်ပြီးတော့ကိုမလွတ်မြောက်ဘူးတို့မှာဘောင်းတွေငါ့မြအထင်သေးမှလားအထင်ကြီးမှလားပေါ့နော်ဒီထဲမှာကိုယ့်အကူစဉ်းစားနေကြတယ်အဲ့ဒါတွေလွတ်တော့တယ်တရားစွာဝေးတယ်အဲ့ဒါတွေကိုမစဉ်းစားအဲ့ဒါကိုခေါင်းထဲကိုရှိကုန်ပြီအဲ့ဒါလည်းမြေထားတန်လန်းတစ်ခုရှင်းမှုလို့အမှန်သိသွားရင်လေရှင်းနေကြတယ်ဆိုတာစဉ်းကုန်မစဉ်းစားတော့ရှင်းတာလည်းအစွန်တစ်ပါးကျေတာလည်းအစွန်တစ်ပါးအမှန်မြင်သွားတဲ့ပုဂ္ဂိုလ်ကဘာမှမစဉ်းစားတော့အစွန်လွတ်တယ်ဆိုတာအဲ့လိုလွတ်သူအထင်များသေးမှလားအထင်များကြီးမှလားဆိုတော့အစွန်တစ်ဖက်ရောက်အဲ့ဒါပြုတ်သွားတဲ့တကယ်စိတ်ထဲမှာရှင်းရှင်းလင်းလင်းပြုတ်သွားတယ်လေဒီကတရားရတာခင်ဗျတရားရတာကြီးအခက်ကြီးထင်နေတာစာကြီးပေးပြီးလို့မက်ကင်ရှင်ပါတို့ဘာလို့လျှောက်ပြောနေဟာအဲ့လိုမဟုတ်ဘူးအဲကိုကိုကို free ဖြစ်သွားတယ်နှုတ်ကလေးကိုပြောလိုက်တာများဘူးကဘလို့ထင်ပါလဲအဲ့ဒါအထင်သေးလားအထင်ကြီးလားအဲ့အရာကြီးကစတင်ပြီးတော့မလွတ်မြောက်ကိုအဲ့တော့မလွတ်မြောက်ဘူးကနှောင်ခွက်တယ်ဘူးကမှနှောင်ခွက်ထားတာပေါ့အေးအစွန်းတစ်ပါးကပဲကိုယ်နှောင်ခွက်တယ်ငါဆက်တယ်ဘူးကအဲ့ဒါပညာပညာဆိုတာဗါလဲဆိုတာပညာဆိုဆရာမကြီးတို့အရင်ကအများကြီးပြောတယ်လေဒါအမှားမှန်ခွဲခြားသိရရဆင်ခြင်ဒိဋ္ဌတတ္တဘာညာကြီးပေါ့နော်ဆရာတို့ဘာသာရေးနဲ့ဆိုလက်သစ္စာလေးပါမှတိတာလို့ဗါလို့ဆိုတော့နော်အဲ့ဒါစားလေးအဲ့တော့တကယ်တမ်းသိတော့တယ်ဆိုတော့မြတ်စွာဘုရားရဲ့ဒွေးမြေပိတ်ကွယ်အစွန်းတစ်ပါးတကယ်ခံစားကဲကတော့အဲ့ဒီအစွန်းတစ်ပါးလွံ့မြောက်ပါတကယ်လွံ့မြောက်တာတကယ်လွံ့မြောက်တာအဲ့ဒါမှပြင်းတယ်ဆရာရှင်တို့ပညာကိုဖွင့်ခဲ့ဘူးတယ်ပေါ့နော်ဟိုရေးပြင်းနေတဲ့စီပိုင်းနဲ့ရေးဝင်ဆိုးလို့ရေးချမ်းကြတာလူတိုင်းပြည်တယ်ဒီမှာပညာရက်တည်းမဖြစ်ခဲ့ဘူးအခင်မီးတွေပညာဆိုနေရာမှာတခုဖြစ်ခဲ့တယ်နေ့စဉ်တွေ့နေရကြုံနေရတာပဲပြီးငါပြီးလို့ဒါပေမဲ့ကြံတဲ့လူကသူကနေရာမှာမဖြစ်ခဲ့ဘူးပညာဆိုသူကပညာရဖြစ်အဲ့တော့ပန်းသီးပဲပဲဖြစ်လို့ဘဝကြီးကြမ်းလာတယ်လူမပညာရမှာဖြစ်ညူတန်ဖြစ်တမ်းမန်လောကထဲမှာရှိတဲ့တွေ့တွေ့ကိုတွေ့တွေ့နေတဲ့ဟာလေးတခုကတမ်းမန်လူတွေပညာရမှာဖြစ်တယ်လေသူကပညာရဖြစ်တယ်မိရမှာတခုဖြစ်အဲ့ဒါပညာလေဇာအဲ့လိုဆက်လိုက်တယ်အဲ့ဒါအဲ့တိုင်မှာဟိုယူနိခရားလေးလေယူနိဆိုတော့အဖုံးလေးတွေလမ်းတာလေလူတိုင်းလူမြင်မှုတာပဲဟုတ်ကဲ့အဲ့သိပ္ပံပညာရအင်းကြီးဖြစ်တယ်ပြောတင်လားအကြောင်းကျိုးလူတိုင်းသိတာပဲ cause and effect ကိုအကြောင်းကျိုးဘုမဆင်းရဲခတ်တိန်ခြုံခြိမ်းတဲ့ရှိအတ္တပြုတ်ပြီးအလုံးလျောက်တဲ့ရှိဘုမပညာရမှဖြစ်တော့ရက်ဆောင်ပြရဖြစ်ခဲ့တယ်ဖြစ်ရဖြစ်ရတယ်မဟုတ်ကျွန်တော်ကိုယ်တိုင်လည်းဒါခံစားရတယ်ဒီအကြောင်းကျိုးလေးကကိုယ်တိုင်လည်းဒီဟာလိပိတဲ့အတွက်တလောကလည်းကိုမိရမအနေနဲ့မြင်တတ်တယ်တရားကိုကျေသူတင်လို့စုံတာပညာကပညာကောကိုကိုယ်တိုင်သဘောပေါက်ပညာကသူများမှန်လားမှန်လားမင်းနေစရာကိုကဲအဲ့လေးလည်းအများအားပြောဘူး။ဒါလေးတွေကဟိုတဖြည်းဖြည်းကြမ်းပါဒီလိုပြောရတဲ့ကြမ်းပါစိတ်ထဲကိုစိတ်ဝင်သွားမှာလို့။ဟိုယောဂနဲ့ဆေးဘယ်အရင်ဖြစ်လဲပြလိုက်တာပေါ့။ဆေးအရင်ဖြစ်တယ်လားယောဂအရင်ဖြစ်တယ်လား။ယောဂအရင်။ဟုတ်ပြီ။အဲ့ဒါဘ ᱹ မရဘူး။ဖြစ်ရမယ်။အဲ့ဒါဘယ်ဆောက်ရက်ဖတ်ဘူးလဲ။အဲ့လိုအပိုင်းတိုင်းသိတာ။သူကဆေးကမှားလာမှန်လား။ဟာလာမမင်းနဲ့မှားလာမှန်လား။အဲ့လိုတင်တာပေါ့။မှားလာမှန်လားဆိုကိုတင်တာပေါ့။ကိုတင်တာကမှားလာမှန်တော့မေးစရာမလိုတော့ဘူး။အဲ့လိုဖြစ်သွားတယ်စိတ်ထဲမှာပြောကျင်တာမှန်လားမှန်လားဆိုတော့အဲ့ဒါဘာဖြစ်နေသလဲအစွန်းတစ်ခုဖြစ်ပြောကျင်တာအစွန်းတစ်ခုဖြစ်မှားတယ်မှန်တယ်ဆိုတော့မရှိတော့ဘူးဘုရားမျက်စိကနေမြင်တာကိုလင်းတာမြင်တာမျက်စိကလင်းတာကြီးမြင်တာမှားလားမှန်လားလို့မင်းစရာလို့လားအဲ့ဒါကိုစဉ်းစားစရာမလိုဘူးဒီလင်းတာကြီးကိုယ်တိုင်မြင်နေရတာပဲအဲ့ဒါကိုမှားလားမှန်လားဆိုတော့မင်းစရာလည်းသူညမြင်လိုက်တဲ့ညမဟုတ်လို့ပေါင်တာပဲမြင်ရတယ်ဒီမောင်နာကိုမြင်နေရတဲ့မောင်နာရမှားလာမှန်လားမေးစရာလို့လားဒီလိုလေအေးမှားလာမှန်လားဆိုတော့အစွန်းတစ်ခုစလွတ်တာဒါပေမဲ့ကျွန်တော်စိတ်ထဲမှာအစွန်းတစ်ပါးဆိုတော့အဲ့လိုတွေလွတ်နေပါလားလို့မသိဘူးကိုယ်စိတ်ထဲမှာပေါ်လွင်မနေဘူးပ
ေါ်လွင်မနေပုဗ္ဗေနာနုသူတေသူတမေသူစက္ကုမုဒ္ဒဘာတိဉာဏဥဒ္ဒဘာတိပညာဥဒ္ဒဘာတိမဖြစ်တာပိုင်းခြားမသိဘူးမတွေးမဝင်မသိဘူးပိုင်းပိုင်းခြားခြားမသိဘူးထိုးထိုးထွန်းထွန်းဆိုရယ်စိတ်ထဲက full confidence ပေါ့ဒီဟာကြီးတခုကဒါကပညာပဲဆိုတာ full confidence ဟုတ်လူရသိနေမနေလေအဲ့ဒါပညာပဲလို့ full confidence ဆိုတာဒီလိုမပြောရဲဘူးတကယ်သူအဲ့လောက်မသိကြဘူးတဲ့ sure မဖြစ်ဒီလိုဟာပညာပဲလို့မပြောရဲဘူး။အဲ့ဒါသူကိုယ်တိုင်မခံစားဘူး။အဲ့ဒါပညာမဟုတ်ကလားမသိဘူး။ဒါတော့အဲ့လိုပဲ။ဟောပညာမဟုတ်ကလားမသိဘူးဆိုတော့အဲ့လိုပညာဆိုရင်တော့ခဲကြဘာပြောမှမသိဘူးရဲ့တာစိတ်ထဲမှာသူ့ထဲမှာပေါ့နော်။အဲ့တော့ဒီသုံးရလို့ရမှာနော်။အဲဆရာတို့အတိုင်းအတာတစ်ခုတိလသမารိပညာလေးတွေရေပိုင်းပြောမယ်။တိလသမารိပညာလေးနဲ့ပတ်သက်ပြီးပြောတော့မယ်။အဲ့ထက်မှအဓိကပညာဆိုတာဘာလဲဆိုတော့ဆွမ်းနှစ်ခုကလွတ်တဲ့အမြင်ကပညာပဲ။ဒါပညာဆိုတာဒါပဲလို့ပြောနိုင်တယ်။ပညာဆိုတာဒါပဲလို့ပြောနိုင်မှာအလွန်ခက်တယ်။ပညာတော့ခက်တယ်မရှိဘူး။ပညာကိုပေါ်ပြားကွာဒါခက်တယ်။လက်တင်တာ။ပညာကိုသင်ဖို့ကလည်းဒါခက်တယ်။သင်ဖို့ကတော့ခက်တာလေ။ပြောချင်တာသင်ညာပညာကိုသင်ဖို့ကတော့မခက်တာ။အခုကမဟုတ်ဘူးသင်တာမဟုတ်ဘူး။ဒါပဲဆိုတဲ့အစဉ်ရောက်တယ်လား။အဲ့ဒါအခက်ဆုံးပဲ။အဲ့ဒီအခက်ဆုံးကိုဆရာကပြနိုင်တယ်။လက်တင်တာ။တင်ဖို့အတောင်ခက်တာနော်သူဘောပေါ့နံပါတ်1ကတင်ပြီးတဲ့လျော်လည်းခက်တယ်လမ်းလောမှာလည်းပညာကိုလမ်းလောရတာခက်တယ်ဒါပညာပဲဆိုတာလမ်းလောတဲ့ကောခက်တယ်ကိုသိတဲ့ပညာအချက်လက်ပဲသိတာပညာတကယ်သိတာပေါ့ data တွေပဲသိတာပြောချင်တာ data တွေလေးလာတာပညာမဟုတ်သေးဘူးပညာပဲရှိတယ်